CCTV ရှိနေတာကိုမသိပဲလှုပ်ချင်ရလှုပ်နေတဲ့အမျိုးသမီးနောက်ဆုံးတော့အချက်တွေပြန်ပြန်ကွဲပြီးအားလုံးပဲမင်္ဂလာပါဗကန် Entertainment Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ် CCTV ကင်မရာတွေပေါ်ပြလာဖြစ်လာတာနဲ့အမျှအဲ့ဒီလိုဖြစ်လာစေတဲ့အကြောင်းရင်းတွေလည်းအများကြီးရှိပါတယ်အဓိကအချက်ကတော့ဒီလို CCTV ကင်မရာတွေတပ်ဆင်ထားခြင်းအပြင်မနှိမ့်မြို့စရာအခြေအနေတွေကိုတားဆီးနိုင်သလိုစီးစင်အုပ်စာတွေကိုလည်းကာကွယ်ထားနိုင်ပါတယ်ဒါပြင်လိုအပ်လာရင်လေရာဇဝတ်မှုတွေခိုးဆုပ်လူရဲမှုတွေဖြစ်ပွားတဲ့အခါမှာလေတရားခံရှာဖွေရမှာများစွာအထောက်အကူပေးပါတယ်။တစ်ချိန်တည်းမှာပဲဒီကင်မရာတွေကအလွန်ရေစရာကောင်းတဲ့အဖြစ်ပြက်တွေကိုလေအမေရရိုက်ကူးထားနိုင်ပါသေးတယ်။ပို့ပြီးစိတ်ဝင်စားဖို့ကောင်းတဲ့ဗီဒီယိုတွေကိုလက်မလွတ်ရအောင်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ထားဖို့မမေ့ပါနဲ့နော်။အေကန်ကဒီကားပိုင်ရှင်ကတယောက်ယောက်ပိုင်တဲ့နေရာမှာပါကင်လာထိုးသွားလို့ကားပိုင်ရှင်ကိုလက်စားချေဖို့အတွက်ခွေးတွေကိုတောင်းဝင်ပေးထားခဲ့တာနဲ့တူပါတယ်ဗျပူပူနွေးနွေးလောင်းထားတဲ့မဆလာပေါ်မှာလမ်းထပ်မလျှောက်ဖို့လူတွေကိုတတိပေးပြီးတော့တားလို့ရကောင်းရနိုင်ပြီမြင်ကြက်တွေနဲ့ညှိနှိုင်းဆွေးနွေးရတာကတော့ပိုလို့တောင်မှခက်ပါလိမ့်မယ်ကိုမွေးထားတဲ့သားကကာတွန်းထဲကဖီလင်းကိုဒီလိုနီးနဲ့အပြစ်ပေးချင်ခဲ့တာကိုတီးသွားရင်တော့မွေးထားတဲ့မိဘတွေကမွေးရကြိုနှက်လိုက်တဲ့သားလေးဆိုပြီးဝမ်းသာမျက်ရည်တွေစုံနေတော့မှတေးကြပါစူပါမားကတ်ဝန်ထမ်းကတယောက်ယောက်ကိုအပြစ်တင်ခြင်းပဲမယ်လေဖြစ်သည်မြအကြောင်းအကောင်းဆိုရာကိုလက်ခံလိုက်ပြီးသူပဲတန်ရှင်းလို့ရတော့မယ့်အဖြစ်ကနေရှောင်လဲလို့မရတော့ဘူးဆိုတာသဘောပေါက်သွားရှာပါပြီ။ရင်တစီကအမောင်းခံရလွန်လို့မောလာပြီဆိုရင်တော့ဒေါ်တွေကမ်းပြီးအခုလိုမျိုးပြုံမှုတက်ပါသေးတယ်။ကြက်ဦးပို့တဲ့အလုတ်ကထိခိုက်ပျက်စီးလွယ်တာမို့ညင်ညင်သာသာလှုပ်ရပြီးတခုခုမှားသွားရင်တော့အခုလိုမျိုးတအားညက်ပတ်တဲ့အလုတ်တစ်ခုဖြစ်နေအသွင်ပြောင်းသွားနိုင်ပါရဲ့။ကားဆရာကတခုခုမှားနေပြီဆိုတော့ချက်ချင်းတတိမထားမိခဲ့တာလား။ဒါမှမဟုတ်နင်းနေလောက်စက်မောင်းလို့ရပါသေးတယ်ကွာလို့ယူဆပြီးတော့စက်မောင်းနေခဲ့တာလားဒီလူကတော့သူ့ energy တွေကိုအသုံးချလို့ရမဲ့နေရာတစ်ခုတွေးသွားတယ်ပုံပါပဲဘသူမှတော့ရုပ်ပြက်စင်းပြက်နဲ့အိယာနိုးမလာကျင်ကြပါဘူးအိယာကနေပြုတ်ကျပြီးတော့နာနာကျင်ကျင်နဲ့နိုးရမယ်ဆိုရင်ပိုးလို့တောင်မှမဖြစ်ချင်ကြပါဘူးတစုံတယောက်ရဲ့ပိုင်နယ်ထဲကိုအပေါ်ကနေဖြတ်ကျော်သွားတယ်ဆိုတာအဲ့ဒီလူကိုရှိတ်လိုက်တဲ့သဘောပါပဲအထူးသဖြင့်မဖိတ်ထားတဲ့ဧည့်သည်ကြောင့်အင်ရှင်လေးလန့်ဖြန့်သွားနိုင်ပါသေးတယ်။ကင်မရာဟာဝဝဖိဖိအိမ်မွေးတိရစ္ဆာန်တစ်ကောင်ကိုရိုက်ကူးမိခဲ့ပါတယ်။ဒါပေမဲ့သူကကင်မရာထဲပါရတာကိုကြိုက်တဲ့ပုံတော့မပေါ်ပါဘူး။ဓမြက်စီးနဲ့ဂေါ်ပြားသွားယူတာဖြစ်ဖို့မျှော်လင့်ပါတယ်။မဟုတ်လို့ရှိရင်ဒါကြီးကတအားအကြီးတန်းနဲ့ဖြစ်ရက်ပါပဲ။ဒီလိုအခြေအနေတစ်ခုနဲ့ဘယ်သူမှမကြုံဖို့တော့မျှော်လင့်မိပါတယ်။ကားကစင်ကြေရှောပေါ်မှာရှိမနေတဲ့အပြင်ဘေးကဖြတ်သွားတဲ့သူလဲဝင်းကူညီပေးလိုက်လို့ကားပိုင်ရှင်ကံကောင်းသွားပါတယ်။အခုကတော့ကားကိုပဲဒေချာအာယုံစိုက်ကြည့်ရမယ့်အချိန်ရောက်ပါပြီ။တကယ်လို့ပရိသတ်ကြီးအားလက်ထဲမှာဘန်းတစ်ခုကိုကင်ထားပြီးတော့ချော်လဲတော်မယ်ဆိုရင်ဒါကတခုတည်းသောနီလန်းပါပဲ။ delivery သမားကပစ္စည်းပို့ပြီးရတဲ့မိနစ်အနည်းငယ်ကိုအပိုင်အသုံးချကသူ့ရဲ့ထဲလန့်ကိုတရုတ်ဖော်ပြခဲ့တာကြောင့် CCTV ကင်မရာထဲမှာအမှတ်တရတစ်ခုအဖြစ်နဲ့ကြန့်ရှိနေခဲ့ပါတယ်။အေကနဒီနေ့ဟာအိမ်မှာပဲနေတာပိုကောင်းပါတယ်ဆိုတော့ net ဒီဝါလေးနမိတ်ပြတဲ့နေတွေထဲကတနေ့ဖြစ်နိုင်ပါတယ်ဘလို့လှဲ့ကွက်ကြည့်ပါလိမ့်နော်ဒီလိုမြင်ကွင်းမြင်ရဖို့စိတ်တော်မကူဘူးမလားတစ်ချက်မှားလိုက်တာနဲ့တအိမ်လုံးပြောင်းဆန်ကုန်ပါပြီစားလိုက်မိတာနဲ့အတော်ကိုမတတ်နိုင်တော့ပါဘူးဗျာအကြိုက်ဆုံးကော်ဖီမှောက်ကြတာကတော်တော်နှမျောဖို့ကောင်းတဲ့ဖြစ်ရပါဒါပေမဲ့ခွက်ကအဝေးကိုလွင့်ထွက်သွားတာဆိုတော့အင်ကြီးတွေမပေးကုန်လို့တော်သေးတယ်ပြောရပါမယ်ပစ္စည်းအသစ်တစ်ခုခုဝယ်တဲ့အခါမှာအ ਨੇ ဆုံးတော့ပါဝင်ပစ္စည်းတွေပြည့်ပြည့်စုံစုံပါတာပဲလိုချင်တယ်မဟုတ်လားအထူးသဖြင့်မော်တော်ယာဉ်တွေဝယ်တဲ့အခါမျိုးမှာဒီအချက်ကအထူးအရေးကြီးပါတယ်နှင်းတန့်ရှင်းရေးဟာကြီးစုတင်မဆုံးတဲ့အလုပ်တစ်ခုပါပဲနိုင်ီပေါင်းများစွာဂျိုးစာပန်းစာလှုပ်ထားတာတွေကဒတင်ကအတွေးမှာပဲဒဲဒဲရေသွန်းဖြစ်ကုန်ပါပြီကောင်းကြီးဟာခလေးထက်မိမကိုပိုစိတ်ပူနေတာလို့ထင်ရတယ်မလားဒါပေမဲ့ခင်မီသူတေသနာပြူချက်တွေအရာကလေးတယောက်ကိုစောင့်ချုံပေးထားတာက safe မဖြစ်ဘူးဆိုတာသူသိထားလို့ပါဒီလူဟာ OCD လို့ယောဂတခုခုရှိနေပါတယ်သူဟာနံပါတ်စလုံးပိတ်ထားတဲ့တကားတွေကိုသာဖွင့်လို့ရတာဖြစ်ဖြစ်ဒါမှမဟုတ်သူအတွေးတွေကလုံးဝသူများနဲ့မတူဘဲကွဲထွက်နေတာဖြစ်နိုင်ပါတယ်အဖြေမရှိတဲ့ပုံစံဆိုတာမရှိသလိုမျောလင်းကျက်မဲ့နေတဲ့အခြေအနေဆိုတာမရှိပါဘူးကိုလန်းကိုရှာဖို့အတွက်တခါတရံမှာအားဆိုင်ထုတ်မှုလေးတခုလိုအပ်နေုံလောက်ပါပဲဒီ delivery service ကအလုံးလုံးမြန်ယုံနေမှာကပဲနဲ့တကားအောက်ထိရအောင်ပါရစီတွေကိုပို့ပါသေးတယ်ဂျင်တခုမှာဆိုရင်ကိုနေစိတ်တူကိုတူလူတွေကိုတွေ့နိုင်ပြီးတော့အမြဲကူညီဖို့အသင့်ဖြစ်နေတဲ့သူတွေကိုလည်းတွေ့နိုင်ပါတယ်ဂ
ြည့်ရတာခွေးကသူ့ရဲ့ယာယီပုံစံအစ်တဲ့အသားမချသေးတော့လှူရှားမှုတွေကလည်းအရင်လောက်မဖြစ်လက်တော့တာထင်ပါရင်ဒီကြောင်ကတခြားနှိုးဆက်နာရီတွေထပ်ပို့ပြီးတော့အလိုကောင်းကောင်းလုပ်နိုင်ပါရင်နှမျိုးဖို့ကောင်းတာကအချိန်မှန်မြည်ဖို့အတွက်သတ်မှတ်ပေးထားလို့မရတာပါပဲဘာတခုမှအစင်မပြေနေပဲတခုခုလွဲမားတဲ့နေ့တွေမှာဖြစ်တတ်ပါရင်ဒါပေမဲ့ကိုစည်းတဲ့ဖက်နှက်ကကိုကိုပြန်တက်စာဖောက်လိုက်မယ်လို့တော့တင်တွေးမိမှာမဟုတ်ပါဘူးတောင်းမြင်ဖက်နှက်နဲ့လမ်းလျှောက်ရတာကနေစဉ်ဘဝအတွက်တော့မလွယ်ကူလှပါဘူးဒါကြောင့်မင်းကလေးတွေကပေါ့ပေါ့ပါပါဖက်နှက်တရားကိုစောင်းထားလိရှိကြပါရင်စင်ဒရဲလာကတော့သူ့ဖက်နှက်တွေကိုစီးပြီးတာနဲ့လမ်းပေါ်မှာပြစ်ထားခဲ့တော့တာပါပဲလဲကသူ့ရဲ့အရေးသွေးတွေပေါ်မှာ confidence တွေရှိပြီးတော့သူ့အလုပ်နေရာကိုဓာပြစ်ခဲ့ဖို့ဆုံးဖြတ်လိုက်ပါတော့တယ်ဒီလဲမှာတော့ဉာဏ်ရည်တို့ရှိနေရင်တော့ဘာများဖြစ်သွားမလဲစဉ်းစားကြည့်လိုက်ပါတော့ဗျာဒီမိန်ကလေးကအကျိုးအရှိဆုံးနဲ့တာဝန်ယူမှုအရှိဆုံးဝန်ထမ်းမဟုတ်ဘူးလို့ထင်နေတာလားအဖြစ်ဆိုးကြီးကိုရှောင်ရှားဖို့အခွင့်အရေးတွေရရှိခဲ့ပေမဲ့လေတကယ်ကိုဆိုးရွားသွားခဲ့ပါရင်စပွဲတွေအတွက်ညွှန်ကြားချက်တွေမှာတတိပေးစာတွေပါရီများရေးထားမလားဒါမှမဟုတ်သူတို့တွေအခုတရားရုံးကိုတွားလို့ရပြီလားဆိုတာသိကြင်မိပါရင်တတိမထားမိတာကြောင့်ဖြစ်သွားတဲ့မတော်တဆဖြစ်ရက်တစ်ခုလားဒါမှမဟုတ်တမင်တတ်တက်ကြီးလှုပ်လိုက်တာလားပရိသတ်ကြီးတို့ဘလို့ထင်ပါသလဲအဲ့နေတဲ့အဖေကိုမြင်တဲ့ကလေးမလေးကချက်ချင်းပဲသူ့အနှွေးတွေကိုချွတ်ပြီးတော့သူ့အဖေပေါ်ခြုံပေးလိုက်ပါတယ်ဒီလိုကျင်နာဂယုစိုက်တဲ့သမီးမျိုးဖြစ်လာအောင်ပြုစုပြောထောင်ပေးခဲ့လို့ဒီအဖေကတော့ဂုံယူနေတော့မှာပဲသူ့ကလေးတွေကတော့သူ့အဖေရဲ့အားကစားစွမ်းရည်ကိုကြည့်ပြီးတော့ကျေနပ်နေတော့မှာပဲဗျာမိဘတွေကိုမိဖို့ကြောင့်တဲမှာမစော့ဖို့နဲ့ထမင်းစပွဲနာလာပြီးဝေးလေကြောင်ပတ်မလုပ်ဖို့တားမြစ်ထားတာဒါကြောင့်မို့ဖြစ်ပါလိမ့်မယ်။တမီးဖြစ်သူကဖြောင့်ချက်တွေဘာတွေပေးရအောင်မလားဆိုတာစိတ်ဝင်စားမိပါတယ်။ဒီလူဟာဝန်တန်းတွေကိုလောင်ပြောင်ခဲ့ပေမဲ့သူကိုယ်တိုင်ကရဲစရာကောင်းတဲ့အနေထားတဲ့ရောက်နေတာကိုတီးသွားတဲ့အချိန်မှာတော့ဝေးလေပါပြီ။လုပ်ဖို့ကင်ဘက်တွေကသူ့ကိုကူညီပေးခဲ့ပေမဲ့လေဒီကိစ္စကိုအချိန်ကြာကြီးမှတ်မိနေကြတော့မှအသေးကြပါ။တက်လီကားတဲ့ကမှန်ဟာတကယ်ကိုကောင်းမွန်တဲ့အတွင်ကပြင်ဆင်မှုတစ်ခုပါပဲဒီမှန်ရဲ့ကျေးဇူးနဲ့အချိန်တွေကုန်လို့ကုန်သွားမှန်းတော့တတိမထားမိပါဘူးအိမ်ပိုင်ရှင်တွေအလုံမှရှိတဲ့အချိန်ဘလို့ခွေးမျိုးကအိမ်ကိုပြေးခုံပြည့်အခန်းဖြစ်နေပြောင်းလဲသွားလဲဆိုတာအိမ်ပိုင်ရှင်တွေတောင်မသိခဲ့ပါဘူးဒါဟာတင့်ကိုတင်ရေကန်သေးကိုကောင်းတဲ့ထိုးစေ့တဲ့အကြောင်းရင်းပါပဲပြုတ်ကျလာတဲ့ပစ္စည်းတွေကိုဖမ်းဖို့အတွက်စပိုက်တာမန်ဖြစ်စရာမလိုပါဘူးကဲကျွန်တော်တို့ဗီဒီယိုလေးကိုသဘောကျနှိမ့်ချလိုက်မယ်လို့မျှော်လင့်ပါတယ်ပရိသတ်ကြီးအတွက်အကောင်းဆုံးဆိုတဲ့အရာတွေကိုပဲရွေးချယ်တင်ဆက်ပေးနေတာဖြစ်လို့နောက်ထပ်ဗီဒီယိုတွေကိုမလွတ်သွားရလေအောင်ကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်သွားပေးကြပါအောင်ခင်ဗျာအဆုံးထိကြည့်ပြီးလို့ကျေးဇူးတင်ပါတယ်